အခုကကျွန်တော်တို့က Bluetooth ထဲမှာမသုံးတော့တဲ့ file လေးတွေမသုံးတော့တဲ့ record အခောက်ကြီးက record တွေကျွန်တော်တို့မှာအများကြီးရှိနေမယ်။အဲ့တော့ထားပါတော့ကျွန်တော်တို့ headache ရှင်းတော့ headache လေးတာ headache ထဲမှာအများကြီးဖြစ်နေလို့ဖျက်ချတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်လည်းအမိုက်ရှုပ်လို့ဖျက်တာပဲဖြစ်ဖြစ်ကျွန်တော်တို့မှာမြင်နေရတဲ့ active window ပေါ်ကဟာကိုပဲထားမယ်။ကျန်တဲ့နောက်ခံကျွန်တော်တို့ပထမအဆုံးကျွန်တော်တို့မကြိုက်လို့ကျွန်တော်တို့ delete လုပ်လိုက်တဲ့ဟာလေးတွေရှိရဲ့အဲ့ကောင်တွေကသူကပိုး window ထဲမှာသွားတင်ထားတယ်ဒီ clip တွေထဲမှာကျွန်တော်လိုလို့ရှိရင်အမြဲတမ်းပြန်ဆွဲထည့်ပြီးသုံးလို့ရအောင်သူကတင်ထားပေးတယ်ဒါပေမဲ့ကျွန်တော်တို့မယူဘူးဒီဘွားဟာလေးတွေပဲယူမယ်ဆိုလို့ရှိရင်ကျွန်တော်တို့ခုနမသုံးတော့တဲ့ file တွေကိုဖြတ်ပစ်ပေးရတယ်အဲ့တော့အဲ့လိုဖြတ်မယ်ဆိုလို့ရှိရင်ကျွန်တော်မသုံးတော့တဲ့ file တွေကိုဖြတ်မယ်ဆိုရင်ဒီမှာ slash ထဲကိုဝင် slash ပြီးရင် unused ကိုနှိပ်ပေး unused ကိုနှိပ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ edit window မှာမရှိနေတဲ့ဟာတွေကိုသူက slash ပေးတယ်အဖြူလေးတွေကအဲ့ဒီ window မှာကျွန်တော်တို့သုံးနေတဲ့ဟာလို့သူပြောတယ်ပြီးရင်အဲ့ဒီ window ကနေယူတော့ကျွန်တော်တို့ဖြတ်ပလိုက်တဲ့ဟာမှာအနက်ရောင်နဲ့သူပြထားတယ်အဲ့ဒါကို right click ထောက်ပြီးရင် clear လုပ်လိုက် remove yes အဲ့ဒါလို့ရှိရင်ကျွန်တော်တို့ headache လည်းပေါ်သွားမယ်ဒါမှမဟုတ်လို့ရှိရင်လည်းမင်းစင်သမားကိုပေးတဲ့အခါကျလို့ရှိရင်ကျွန်တော်တို့ရဲ့ဒီခုနလိုမျိုးဒီဟာလေးတွေကို consolidate လုပ်ပြီးတော့ပေးလိုက်တယ်ဆိုလို့ရှိလို့ရှိရင်လည်းဒါကခုနအမိုက်တွေရှိမနေတော့ဘူးဒီတိုင်းတက်ရဲနဲ့ရှင်းနေပြီ